မင်္ဂလာပါနေကောင်းကျန်းမာကြပါရဲ့လားရှင်အခုလိုဗီဒီယိုလုပ်နည်းလေးပြောပြပေးမှာဖြစ်ပါတယ်ဒါဆိုရင်စားလိုက်ကြအောင်ပထမဆုံးအနေနဲ့ကိုဂေသုံးဖို့ခုံးသေးကိုတော့ပါမယ်ကျွန်တော်ကတော့ကိုဂေတွေတော့လိုက်ပါမယ်အဲဒီထဲမှာ closian ဆိုပြီးရှာလိုက်ပါမယ် C O L O S S Y A N closian ဆိုပြီးရှာလိုက်ပါမယ်ဒီမှာဒုတိယတွေ့တဲ့ website ပေါ့နော်ဒီမှာ logo လေးပါပါတယ်ပြီးရင်တော့ခဏလေးစောင့်ပါမယ်ဒီမှာပါပြီးရင်တော့ကျွန်တော်တို့ကဘာလုပ်ရမလဲဆိုရင်ဒီမှာ display distort site ကိုပြောင်းထားပါမယ်ကျွန်တော်တို့ distort site ပြောင်းထားရဆိုရင်လောက်ရတဲ့ပိုလီကိုလို့ပါ distort site ပြောင်းလိုက်ပါမယ်ပြီးတော့ဒီမှာ get start ဆိုတာလည်းပါပါတယ်အဲ့ဒါလေးကိုနှိပ်ပါမယ်ခဏလေးစောင့်ပါမယ်ပြီးရင်ဒီလိုလေးပေါ်လာပါလိမ့်မယ်ပြီးရင်ဒီမှာဒီရဲ့ဘေးနားလေးမှာtemplate ဆိုတာလေးပါပါတယ်အဲ့ဒါလေးကိုနှိပ်ပါမယ်ပြီးတော့ကိုလိုရှင်တဲ့ပုံစံလေးပေါ့နော်ကိုကဘယ်လိုပုံစံမျိုးလိုရှင်ရလဲဆို template တွေအများကြီးရှိပါတယ်ကြိုက်တဲ့တစ်ခုရွေးလိုက်ပါကျွန်တော်ကတော့ဒါဒီယာမြပေါ့ဒါလေးရွေးလိုက်ပါမယ်ပြီးရင်ခဏလေးစောင့်ပါမယ်အောက်မှာ use template ဆိုတာပါပါတယ်အဲ့ဒါလေးကိုနှိပ်ပါမယ်ခဏလေးစောင့်ပါမယ်ပြီးရင်ဒီလိုပေါ်လာပါမယ်ပြီးရင်ထား menu bar လေးမှာအများကြီးပါပါတယ် script ပါတယ် editor ပါတယ် background ပါတယ် shape ပါတယ် media ပါတယ် text ရယ်music transition ဆိုပြီးအများကြီးပါပါတယ်ဒီထဲမှာကျွန်တော်တို့လိုတာလေးရောသုံးပါမယ် sorry ပါပထမဆုံးကျွန်တော်က editor ကိုပြောင်းပါမယ် editor ပြောင်းပါမယ်ဆိုရင်ကျွန်တော်ကဒီမှာပါ editor နှိပ်လိုက်ပါမယ်ပြီးရင် shade ကိုနှိပ်ပါမယ်ကျွန်တော်ကမိမပုံစံလေးပြောင်းရှင်တယ်ခင်ဗျဒါဆိုရင်တော့ဒီတယောက်ပေါ့ဒီကြောက်ပြောင်းလိုက်ပါမယ်ကိုလိုရှင်တဲ့အနေထားလေးရွှေ့လိုက်ပါသူကတိတ်မလောက်တော့ကြောက်ပြောင်းလိုက်ခင်ဗျဒီပြောင်းလိုက်ပါမယ်ပြီးရင်တော့ဒီကျွန်တော် background နောက်ကစာတွေကိုကျွန်တော်မလို့ရှင်အတွက်ကြောင်းဖေးပါမယ်ဘယ်လိုဖေးမလဲဆိုရင်နည်းနည်း share လိုက်ပါပြီးရင်ဒီလိုလေးအောက်ကိုချလိုက်ပါအောက်ကိုချလိုက်ပါဒီလိုပါအကုန်လုံးကိုဒီ logo ကတော့ဖြည့်လို့မရပါဘူးသူက original ပါတာတွေ့ကြအောင်ပါပြီးတော့ကျွန်တော်ဘာလုပ်မလဲဆိုရင်တော့editor ပြောင်းပြီးတော့ background ကိုပြောင်းပါမယ်background ပြောင်းတဲ့ဟာကျွန်တော်တို့နောက်ကဟို color change လေးရတယ်မဟုတ်ရင်ကျွန်တော်ရဲ့ jet ပုံတစ်ခုခုပေါ့နောက်ကပကံပုံတို့ဘာညာပေါ့အဲ့လိုမျိုးပုံတွေချိန်လို့ရပါတယ်အဲ့တော့ပကံပုံတွေဘာညာတွေချိန်မှဆိုရင် upload ဆိုတာလည်းပါပါတယ်အဲ့ဒီနေရာကတော့ရှိမှာကျွန်တော်က color ပဲရှိမှာပဲဒါကြောင့် color ဆိုတဲ့နေရာကိုတောင်းပါမယ်ပြီးရင်တော့ဒီ color လေးပေါ့ကျွန်တော်ဒီ color ချက်တယ်ဒီ color လေးပြောင်းလိုက်မယ်ပြီးရင်ဘာလုပ်မလဲဆိုရင် script ရေးပါမယ်base စကားကိုပြောမလဲပေါ့ကျွန်တော်တို့ပြောစီရှင်တဲ့စကားအကြောင်းအရာတွေကိုရွေးပါမယ်အင်္ဂလိပ်လိုရွေးလို့ရပါတယ်ဒါပေမဲ့ကျွန်တော်မြန်မာလိုပဲရွေးလိုက်ပါမယ်ဒီညမှာပါဒါတွေအကုန်လုံးဖြတ်ပါမယ်โอเคပါဒီနားမှာကျွန်တော်ဗာရေးရမလို့ဆိုထွန်းနေကောင်းလာပေါ့ဘာညာပေါ့ကျင်းမာရေးယူဆိုင်ပါဘာညာရွေးလိုက်ပါမယ်ပြီးရင်ဘာလုပ်မလဲဆိုရင်ကျွန်တော်တို့ကိုရွေးဟာရဲ့ script တွေကိုသူဘယ်လိုဖည့်ပြမလဲပေါ့သိရှင်ထားဆုံးမဒီမှာပါပါတယ် preview ဆိုပြီးပါပါတယ် preview လေးကိုနှိပ်ကြည့်လိုက်ပါမယ်ဟုတ်ကဲ့ပါခဏလေးစောင့်ပါမယ်
ပြီးရင်နှိပ်ကြည့်လိုက်ပါမယ် ထွန်းထွန်းနေကောင်းလားကျမ်းမာကယူဆိုင်ပါ ပြီးရင်ကျွန်တော်ဒါကိုကျွန်တော်တို့ download ရှာမယ်ပေါ့ဘယ်လို download မလဲဆိုရင်တော့ဒီမှာ generate ဆိုတာလည်းပါပါတယ် generate လေးကိုနှိပ်ပါမယ်ပြီးရင်ကိုလိုချင်တဲ့ resolution ကိုရွေးပါပြီးရင်တော့ title ပေါ့ကို download ရှာတဲ့အခါလွေးကိုညောကတော့ 0.1 level ပေးလိုက်ပါမယ် okay ပါ1ပေါ့ပြီးရင် resolution ရွေးလိုက်ရပါတယ် okay ပါ start generate လေးကိုနှိပ်ပါမယ်ပြီးရင် bell လေးတစ်ခေါက်ဆုပ်ပါမယ် okay ပါပြီးရင်ဒီမှာပါgenerated video ဆိုပြီးပါပါတယ်အဲ့ဒါလေးကိုနှိပ်ပါမယ်ပြီးရင်ဒီမှာသွားနေပါတယ်သူက 100% ပြောင်းတော့တွားရတယ်ကျွန်တော်စောင်းရတော့ကြားတယ်ကျွန်တော်ကတော့မစောင်းတော့ဘူးနောက်ဗီဒီယိုတစ်ခုနဲ့ပြပါမယ်စောင်းဒါလေးကိုစောင်းလိုက်ပါပြအောင်ဒီကျွန်တော်ကတော့မစောင်းတော့ဘူးနောက်ဗီဒီယိုတစ်ခုနဲ့ပြပါမယ်ဒီမှာပါအဲ့ဒါပြေးသွားရင်တော့ဘေးမှာဒီဘေးမှာပေါ့အဆက်လေး30ပါပါတယ်ဒါလေးကိုနှိပ်ပါမယ်ဒီမှာပါပြီးရင်တော့ကျွန်တော် download ဆိုတဲ့ခလုံးလေးကိုနှိပ်လိုက်ပါမယ် download ဆိုတဲ့ခလုံးလေးကိုဒီလိုလေးနှိပ်လိုက်ပါမယ်ပြီးရင်ဒီမှာပါကျွန်တော်ပထမဆုံး download တစ်ခေါက်ရှာရနောက်တစ်ခေါက်ပြပါ download game ပေါ့ပြီးရင်ဒီမှာပါပြီးတော့ကျွန်တော်တို့လိုရှင်ရဲ့ဗီဒီယိုရတော့ပါပြီအားလုံးကျေးဇူးတင်ပါတယ်နောက်ဗီဒီယိုလေးမှာဆုံတွေ့ရှိမယ်ခင်ဗျာ